ရမစူပေါင်းချင်းပါတော့ဒီကနေ့ကြာရောက်တဲ့65နှစ်မြောက်အာသာနည်နေ့ထိမ့်မဲ့ခန္ဓာကိုမန္တလေးမြို့ရတနာဘုံတက္ကသိုလ်ကျောင်းသူကျောင်းသားတွေစုပေါင်းပြီးကျင်းပပြုလုပ်နေကြတာဖြစ်ပါတယ်။ဒီအောင်စုသမရမြမနိုင်ငံတော်အလံအားဒေယူဒေမြေလာဆောင်နေပြီးတော့ဘိုးချုပ်အောင်ဆန်းတဲ့ကွာအာသာနည်ရဲဘော်ခေါင်းဆောင်ကြီးပြအားဒေယူအခမ်းအနားကိုရတနာဘုံတက္ကသိုလ်ရှိမှာပဲမနက်7:00နာရီကနေစတင်ပြီးအစီအစဉ်9ရက်နဲ့ကျင်းပပြုလုပ်ခဲ့တာပါရတနာဘုံတက္ကသိုလ်ကျောင်းသား50ကျော်တက်ရောက်ပြီးကွန်ပျူတာဒီခမ်းနားမှာပထမဆုံးနိုင်ငံတော်တချင်းကိုတည်ဆူခဲ့ကြသလိုမြမကျောင်းသားတချင်းကိုလည်းဆက်လက်တည်ဆူခဲ့ကြပါတယ်ဒါပြင်ဗိုလ်ချုပ်ကြဆုံးတဲ့အချိန်နနက်10နာရီ38မိနစ်မှာဆိုင်ကယ်ဟွန်းကားဟွန်းတွေကို10မိနစ်လောက်တိုက်ခတ်ပြီးဂုံပြုခဲ့ကြပါဗျာ။တစ်ဆက်တည်းမှာလည်းမောင်တန်းစင်မြမရေးသားထားတဲ့အာဇာနီဘိုးဘေးများဂုံပြု၄ချိုးကိုလည်းရွဆိုခဲ့ကြပါဗျာ။အာဇာနီတို့ရဲ့ဘိုးဘေးတွေကရာရာကိုဆုံးလို့ဘုံမဆိုးပါဘူး။အော်ဘိုးသားဘိုးချိုးတွေလည်းတကယ်ပဲအာဇာနီမျိုးတွေကဘောဆန်လို့ပြောတော့တော်လာနေဆိုရတာဆက်ဆက်မှာဘောတော်ဘိုးကတော့လာတို့ဒီကနေ့ကြောက်တဲ့အာသာနီနေ့အခမ်းအနားတွေကိုရန်ကုန်မြို့အာသာနီဘိမှန်မှာနိုင်ငံတော်အခမ်းအနားနဲ့ကျင်းပပြုလုပ်ခဲ့တယ်လို့မြို့သားဒီမိုကရေစီဖွဲ့ချုပ်ရုံးမှလည်းကျင်းပပြုလုပ်ခဲ့ပါသေးတယ်ခင်ဗျာ။